တောင်ကိုရီးယားနိုင်ငံကကုမ္ပဏီတစ်ခုဟာ COVID-19 ရောဂါကာကွယ်ဖို့ဆက်ရုပ်တစ်မျိုးကိုတီထွင်လိုက်ပါတယ်။ဒီဆက်ရုပ်ဟာလူတွေရဲ့ကိုယ်အပူချိန်ကိုစစ်ဆေးပေးနိုင်တယ်လို့အခန်းတွင်ပိုးသက်တာတွေကိုလည်းလုံနိုင်ပါတယ်။ဒီဆက်ရုပ်အကြောင်း AP သတင်းဆောင်ပါတစ်ပုဒ်ကိုပြောပြပေးပါမယ်။ဒီကုမ္ပဏီရဲ့ဧကမ်းမကြီးထဲမှာဆက်ရုပ်ကိုစမ်းသပ်နေတာပါ။ဧည့်သည်တယောက်ယောက်ဝင်လာရင်ဒီဆက်ရုပ်ကအဲ့ဒီဧည့်သည်စီကိုသွားပြီးတော့ကိုယ်အပူချိန်ကိုတိုင်းပါတယ်။38.5 Celsius ထက်ကျော်နေတော့ဆက်ရုပ်ကအချက်ပေးပါတယ်။နောက်ပြီးနှာခေါင်းစည်းဝတ်မထားတဲ့သူတွေကိုလည်းနှာခေါင်းစည်းဝတ်ဖို့သတိပေးနိုင်ပါတယ်။အဲ့ဒီလိုသူ့ဘာသာသူအလုပ်လုပ်နိုင်တဲ့ဆက်ရုပ်ကိုတောင်ကိုရီးယားဆက်သွယ်ရေးကုမ္ပဏီ SK Telecom ကတီထွင်ခဲ့တာပါ။ကုမ္ပဏီရဲ့ AI လူလုံးဉာဏ်ရည်နည်းပညာနဲ့ 5G နည်းပညာတွေကိုပေါင်းစပ်ဖန်တီးထားတာဖြစ်ပြီးတော့ကပ်ရောဂါကိုတုံ့ပြန်ကာကွယ်ရမှာသုံးဖို့ဖြစ်တယ်လို့data လုပ်ငန်းဌာနကအကြီးတန်းမန်နေဂျာ K1 Row ကပြောပါတယ်ထေရိုဘိုဆန်သူကနေနန်အကကျဘတ်စတဲ့ area ရဲ့ကိုအပူချိန်ကိုစစ်ဆေးတဲ့နေရာမှာသုံးနိုင်တယ်လို့နေဘက်မှာလက်တန့်ဆေးရည်တွေဖြည့်ဆည်းပေးနိုင်ပြီးတော့ညဘက်ဆိုရင်ပိုးသက်ဆေးတွေ UV မီးတွေနဲ့ပိုးသက်နိုင်ပါတယ်လို့ပြောသွားတာပါဒီဆက်ရုပ်ကိုဈေးကွက်တင်ရောင်းဖို့ကအဆင်သင့်မဖြစ်သေးဘူးလို့လည်းသူကပြောပါတယ်ယေသင်္ကြန်ချက်ဖုံးမချိုင်က prototype လန်ဒရအခုဆက်ရုပ်ကနမူနာထုတ်ထားတာပါကျွန်တော်တို့ဌာနတွင်းမှာပဲစမ်းသပ်နေတာဖြစ်ပြီးတော့ဘလို့စွမ်းရည်တွေထည့်ရမလဲဘလို့စွမ်းရည်တွေကမလိုအပ်ဘူးလဲဆိုတာကိုစမ်းသပ်နေတာပါလို့ပြောသွားတာပါဒီဆက်ရုပ်ကိုလောလောဆယ်ကိုယ်ပူချိန်စစ်ဖို့နဲ့အစာအုပ်ပိုးသက်ဖို့အတွက်ပဲသုံးနေတာဖြစ်ပြီးတော့ဒီနှစ်ကုန်ပိုင်းလောက်ကျရင်တော့ဈေးကွက်မှာတင်ရောက်ဖို့စီစဉ်နေပါတယ်ခင်ဗျာကျွန်တော်ငိမ့်ချမ်းပါ